မင်္ဂလာပါမြန်မာ platform ရဲ့ဒီနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါရယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့မြန်မာစစ်တပ်ရဲ့လက်နက်ကြီးကြီးကြားရောက်မှုထိုင်းဘက်ကသတိပေးချက်ထုတ်တယ်ဆိုတဲ့တင်ရှောင်းတာနယ်မှုမှာစီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းပြီးတော့ကရင်တထောင်ဆေးရုံမှာစေကူတာမှုခံယူနေရတယ်ဆိုတဲ့တင်ရဟယင်ပြတ်ကျမှုကြောင့်ဖိတ်ဆုံးသွားတဲ့အိန္ဒိယကတချို့အတွက်ဝန်ထဲကြောင့်စစ်ကောင်စီဥက္ကဋ္ဌပြောတယ်ဆိုတဲ့တင်ရုရှားကတင်မာမှုရှင်လျှော့ချဖို့ဆောင်ရွက်ရင်နေတိုကဆွေးနွေးဖို့အသင့်ပဲလို့ပြောတယ်ဆိုတဲ့တင်လေရင်နဲ့တကူတော့ကဘာပတ်ပြတ်တဲ့နဲ့အတန်ငယ်ဆုံးမျိုးသမီးဖြစ်လာရင်ကြိုးစားနေတဲ့ဇာရာဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာစစ်တပ်ရဲ့လက်နက်ကြီးကြီးကြားရောက်မှုထိုင်းဘက်ကသတိပေးချက်ထုတ်တယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်မြန်မာစစ်တပ်ရဲ့ပစ်ခတ်မှုတွေကြောင့်ထိုင်းနယ်စပ်ဘက်ခြမ်းတို့လက်နက်ကြီးကြီးများကြားရောက်ခဲ့တဲ့ပေါ်ထိုင်းနိုင်ငံကသတိပေးချက်တစောင်းထုတ်ပြန်ခဲ့တယ်လို့သိရပါတယ်ဒီဇင်ဘာလ16ရက်နေ့ကမြန်မာစစ်တပ်ရဲ့ပစ်ခတ်မှုကြောင့်ထိုင်းနယ်စပ်ရှိတောင်ရင်မြစ်အနီးသို့လက်နက်ကြီးကြီးကြားရောက်ခဲ့သည့်ပေါ်သတိပေးချက်တစ်စောင်းကိုတပ်ခရိုင်ပြည်သူ့ဆက်ဆံရေးယုံရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားတာပါမြန်မာစစ်တပ်အနေနဲ့လက်နက်ကြီးများအသုံးပြုရာမှာသတိထားရတဲ့ထိုင်းနိုင်ငံအနေနဲ့တုံ့ပြန်ရန်အသင့်ရှိနေကလက်နက်ကြီးကြီးများထပ်မံကြားရောက်ပါကလက်တုပ်ပြန်ပစ်ခတ်သွားမယ်လို့သတိပေးချက်မှာဖော်ပြထားပါတယ်ထိုင်းတော်ဝင်တပ်မတော်အနေနဲ့နေဆက်တလျှောက်နေကြားဆောင်တပ်များအများပြားချတာကြောင့်အချုပ်ကြအာဏာကိုချိုးဖောက်ခြင်းသို့မဟုတ်ထိုင်းပြည်သူများရဲ့ဘဝလုံခြုံမှုကိုထိခိုက်စေပါကတုံ့ပြန်ရန်အသင့်ရှိတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။တပ်ခန့်နေကြားဆောင်စကန်များရှိသောအနည်းငယ်ရှိသည့်နေရာများသို့ခီးသွွာလာခြင်းရှောင်ကျဉ်ကြရန်နဲ့ပြည်သူများထိတ်လန့်စေမည်သတင်းတူများဖြန့်ဝေခြင်းမပြုလုပ်ရန်ပြောဆိုထားပါတယ်။ယမန်နေ့ကမြန်မာစစ်တပ်နဲ့ KNLA တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်လက်နက်ကြီးကြီးများထိုင်းနယ်စပ်ဘက်ခြမ်းသို့ကြားရောက်ခဲ့တော့လေထိုင်းလူမျိုးများထိခိုက်မှုမရှိခဲ့ကြောင်းသတိပေးထုတ်ပြန်ကြမှာထည့်သွင်းပြောဆိုထားတာလည်းဖြစ်ပါတယ်။ရှောင်းတာနယ်မှုမှာစီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းနေပြီးတော့ကနေတထောင်ဆေးရုံမှာစေကူတာမှုခံယူနေရတဲ့ဆွေတရင်ကိုတင်ဆက်ပေးကြပါတယ်။တိုင်းမင်ငယ်ပုတ်ကိုဒေါန်ဆန်းစုကြည်ရဲ့စီးပွားရေးကြံပေးမစ္စတာရှောင်းတာနယ်မှုမှာပူရဲဆွဲဆိုခံထားရတဲ့စီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းဒီနေပြီးတော့ရှိကနေတထောင်ဆေးရုံမှာစေကူတာမှုခံယူနေရတယ်လို့တရားရုံးနဲ့နှိဆက်သည့်အတိုင်းဝိုင်းထံကသိရပါဗျ။ဒီဇင်ဘာလ16ရက်နေ့ကနေပြည်တော်ရှိစပူတီမြို့နယ်ထူတရားရုံးမှာအပတ်စဉ်ကြာသပတေးနေ့တိုင်းကြားနာလျက်ရှိတဲ့ဒေါန်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနဲ့ပါ၅ဦးတို့ကိုဆွဲဆိုထားတဲ့နိုင်ငံတော်လျှို့ဝှက်အပ်ဥပဒေမှုကိုစစ်ဆေးခဲ့တာပါ။ထို့ယုံကြည်ကြားနာစစ်ဆေးမှုတို့ဒေါန်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနဲ့ပြင်စီမံဘဏ္ဍာဝန်ကြီးဟောင်းဦးကျော်ဝင်းနဲ့ဒုဝန်ကြီးဦးစက်အောင်တို့သာတက်ရောက်ခဲ့ပြီးစီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းတက်ရောက်နိုင်ခဲ့ခြင်းရှိကြောင်းဆိုပါရယ်စီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းသည်ဦးနဲ့သက်ဆိုင်သည့်ယောဂဖြစ်ပွားမှုကြောင့်ယခုရက်ပိုင်းအတွင်းမှာပင်နေပြည်တော်ရှိကနေတထောင်ဆေးရုံမှာစေကုသမှုခံယူလျက်ရှိတယ်လို့သိရပါရယ်ဦးစိုးဝင်းသည်လက်ရှိချိန်မှာအသက်83နှစ်ရှိပြီဖြစ်ပြီး NLD ဆိုရလက်ထက်2018ခုနှစ်မေလပိုင်းအတွင်းကစတင်ကစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဖြစ်တာဝန်ယူဆောင်ရွက်ခဲ့တာလည်းဖြစ်ပါရယ်ရဟယင်ပြကြမှုကြောင့်တည်ဆုံသွားတဲ့အိန္ဒိယကတချို့အတွက်ဝန်ထဲကြောင့်စစ်ကောင်စီဥက္ကဋ္ဌပြောတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါရစေ။အိန္ဒိယနိုင်ငံမှာရဟယင်ပြကြမှုကြောင့်အိန္ဒိယတပ်မတော်ကာကွယ်ရေးဦးစီးချုပ်အသက်ဆုံးရှုံးခဲ့ရတဲ့ပေါ်ဝန်ထဲကြောင့်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုခဲ့တယ်လို့သိရပါရစေ။ဒီဇင်ဘာလ16ရက်နေ့ကတာဝန်ပြည်ဆောင်ရေးပြန်လည်ထွက်ခွာမဲ့မြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတန်မကြီးမစ္စတာဆောရက်ကူပါနဲ့တွေ့ဆုံစဉ်၎င်းကခုလိုပြောကြားခဲ့တာပါ။ထိုကဲ့သို့တွေ့ဆုံစဉ်အိန္ဒိယနိုင်ငံမှာမကြာမီကဖြစ်ပွားခဲ့တဲ့ရဟယင်ပြကြမှုဖြစ်စဉ်ကြောင့်အိန္ဒိယတပ်မတော်ကာကွယ်ဦးစီးချုပ် General Bipin Rawat အသက်ဆုံးရှုံးခဲ့ရမှုပေါ်မိမိအနေနဲ့ဝန်ထဲကြောင်ပြောကြားခဲ့တယ်လို့သိရပါဗျ။ထို့နောက် COVID-19 ရောဂါကာကွယ်ရေးလုပ်ငန်းတွေမှာအိန္ဒိယနိုင်ငံမှာကူညီဆောင်ရွက်ပေးလျက်ရှိမှုနဲ့နှစ်နိုင်ငံကုန်သွယ်ရေးနဲ့စီးပွားရေးဆိုင်ရာတွေမှာလည်းပူးပေါင်းဆောင်ရွက်လျက်ရှိမှုခြေနေများစိုက်ပျိုးမွေးမြူရေးလုပ်ငန်းများပါဝင်အခြားနယ်ပယ်တွေမှာပူပေါင်းဆောင်ရွက်ရေးကိစ္စရပ်များကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။နှစ်နိုင်ငံတက်မတော်နှစ်ရက်ကြာချစ်ချစ်ရင်းနှီးမှုဆိုင်ရာများလုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကိစ္စရပ်တွေမှာပူပေါင်းဆောင်ရွက်နိုင်ခဲ့မှုအခြေအနေများကိုအမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။ဆက်လက်ပြီးရုရှားကတင်းမာမှုရှိန်လျှော့ချဖို့ဆောင်ရွက်ရင်နေတိုးကဆွေးနွေးဖို့အသင့်ပဲလို့ပြောတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။မော်စကိုအနေနဲ့တင်းမာမှုတွေလျှော့ချစေမဲ့အစီအစဉ်တွေလှုပ်ဆောင်ခဲ့မယ်ဆိုရင်နေတိုးအဖွဲ့အနေနဲ့ရုရှားနဲ့ယုံကြည်မှုတိစောက်ရေးဆွေးနွေးမှုတွေလှုပ်ဆောင်မှုအသင့်ရှိပြီးရုရှားကပေးပို့တဲ့ဥရောပဆိုင်ရာလုံခြုံရေးစုပြည့်ချက်တွေကိုလက်ခံရရှိထားတယ်လို့နေတိုးအဖွဲ့ကောင်စီကအတည်ပြုပြောကြားလိုက်ပါတယ်။ရုရှားအနေနဲ့သူတို့ရဲ့လုံရက်တွေနဲ့ပတ်သက်တဲ့နေတိုးအဖွဲ့ရဲ့စိုးရိမ်မှုတွေကိုဥရောပလုံခြုံရေးဆိုင်ရာအဓိကအခြေခံမှုတွေနဲ့အခြေခံအုတ်မြစ်ဆက်ရွက်စာရင်းတွေတိုင်းဖြည့်ရှင်းပြီး
တင်းမာမှုလျှော့ချဖို့ဆောင်ရွက်ခဲ့မယ်ဆိုရင်နေတိုးအဖွဲ့အနေနဲ့ရုရှားနဲ့ယုံကြည်မှုအားကောင်းလာစေမယ်ဆွေးနွေးမှုတွေလွတ်ဆောင်သွားမှာဖြစ်တယ်လို့နေတိုးအဖွဲ့ကောင်စီရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ယူကရိန်းအခြေအနေနဲ့အဆိုပါနေဆက်မှာရုရှားကစစ်အင်အားတိုးမြင့်ချထားတာနဲ့ပတ်သက်ပြီးတော့စိုးရိမ်မိကြောင်းလဲနေတိုးအဖွဲ့ကထပ်လောင်းပြောဆိုထားပါတယ်။ရုရှားအနေနဲ့၎င်းတို့ရဲ့စစ်ရေးလှုပ်ရှားမှုတွေမြင်သာထင်သာရှိအောင်နိုင်ငံတကာကိုပေးထားတဲ့ကတိတွေအတိုင်းလိုက်နာရည်နဲ့တင်းမာမှုအရှိန်လျှော့ချပြီးတပ်တမဲလမ်းကြောင်းတွေကနေတဆင့်ဖြည့်ရှင်းဖို့တိုက်တွန်းတယ်လို့နေတိုးအဖွဲ့ကပြောပါတယ်။ယူကရိန်းကိုရုရှားကနောက်ထပ်ရန်ဆမယ်ဆိုရင်စိုးရွားတဲ့နောက်ဆက်တဲ့စိုးကြိုးတွေနဲ့ရင်ဆိုင်ရမှာဖြစ်ပြီးကြီးကြီးမားမားပေးဆက်ရလိမ့်မယ်လို့နေတိုးအဖွဲ့ကထပ်မံသတိပေးလိုက်ပါတယ်။ယူကရိန်းကိုနောက်ထပ်ရန်ဆမယ်ဆိုရင် EU ပါဝင်လက်တွဲပေါ်တွေနဲ့ပူးပေါင်းပြီးရုရှားကိုပြင်းပြင်းထန်ထန်အရေးယူသွားမှာဖြစ်တယ်လို့လည်းနေတိုးအဖွဲ့ကထည့်သွင်းပြောဆိုထားတာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့လေရင်နဲ့တကူတော်ကဘာပတ်ပြန်တဲ့အသက်ငယ်ဆုံးမျိုးသမီးဖြစ်လာရင်ကြိုးစားနေတဲ့ဇာရာဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။အသက်19နှစ်ရွယ်ပြည်တင်ဘယ်ဂျီယံနိုင်ငံသူဇာရာရူတာဖိုဟာလေရင်နဲ့တကူတော်ကဘာပတ်ပြန်တဲ့အသက်ငယ်ဆုံးမျိုးသမီးဖြစ်လာရင်ကြိုးစားနေပြီးထိုင်းနိုင်ငံဖူကက်ကျွန်းစီဥတီပြန်တန်းနေပါတယ်။သူမဟာယခုနှစ်ဩဂုတ်လကအင်ဂျင်နှလုံးတို့လူနှစ်ယောက်လိုက်ပါနိုင်တဲ့အပေါ်သားလေရင်လေးနဲ့ဘယ်ဂျီယံကနေအနောက်ဘက်ကိုဥတီထွက်ခွာပြီးကမ္ဘာစံချိန်ကိုချိုးဖျက်ဖို့စတင်ကြိုးစားခဲ့ပါတယ်။ဇာရာဟာသူမရဲ့ခီးစဉ်၄ဘုံ၃ဘုံလောက်ကိုဖျက်ချော်နိုင်ခဲ့ပြီးအဆိုပါလမ်းကြောင်းတွေလျှောက်မှာအမြဲတမ်းမိုးသားကင်းစင်တဲ့ကောင်းကင်နဲ့ကြုံတွေ့ခဲ့ရတာမဟုတ်ပဲအိုက်စ်လန်ကနေအတ္တလန္တိတ်အပေါ်ကဖျက်ပြီးဂရင်းလန်ကိုပြန်တန်းခဲ့ပါတယ်။သူမဟာရုရှားကိုဖျက်ပြီးပြန်တန်းချိန်ကဗီဇာပြဿနာတချို့ကြုံတွေ့ခဲ့ရပြီးသူမရဲ့ခီးစဉ်နိုင်ငံနှောင့်နှေးခဲ့ရတယ်လို့ဆိုပါတယ်။ဒါပေမဲ့အခုတော့ဇာရာဟာအာရှတိုက်ကိုဥတီလာနေပြီးလာမယ့်တင်းလာနေ့မှာထိုင်းနိုင်ငံဖူကက်ကျွန်းကိုရောက်ရှိမယ်လို့မျှော်လင့်ရပါတယ်။ဇာရာဟာယခုနှစ်တင်းချစီပွားရေးနဲ့ယူပဗေဒဘာသာရပ်တွေမှာကပ်ကြီးစစ်နဲ့ကြောင်းပြီးခဲ့ပြီးကွန်ပျူတာသိပ္ပံကွန်ပျူတာအင်ဂျင်နီယာဘာသာရပ်နဲ့တက္ကသိုလ်တက်ရောက်ဖို့မျှော်လင့်ထားတာပါ။ကဘာကိုတကူတော်လင်းနဲ့ပတ်ပြီးပြန်တန်းခဲ့တဲ့အသက်ငယ်ဆုံးအမျိုးသမီးကတော့ရှစ်စတာဝစ်ဖြစ်ပြီးအသက်30ရွယ်မှာသူမရဲ့ခီးစဉ်ပြီးဆုံးခဲ့တဲ့ချိန်လည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00ခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။